မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆိုင်နိုင်ကြပါစေ။ဒီနေ့ဇူလိုင်လ5ရက်နေ့ရက်တနေ့တာအတွင်းဖြစ်ပေါ်နေတဲ့ထိတဲရောက်သတင်းအကြောင်းအရာတွေကိုပြောပြပေးသွားပါမယ်။ကျွန်တော်စောဖို့ခေါ်ပါ။ရန်ကုန်ကတပ်တွေမှအင်အားမလုံလောက်တာကြောင့်ဒိန်းဆောင်တောင်ချမှတ်ထားနိုင်တော့တဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းမော်ဘီမြို့နယ်မှာရှိတဲ့အာဏာသိမ်းစစ်တပ်ရဲ့တရင်တပ်ဖွဲ့တွေစီမှာအင်အား10ခန်းလောက်တာရှိတော့လို့ဂိတ်လုံခြုံရေးတောင်အပြည့်အဝမချထားနိုင်တော့ဘူးလို့သိရပါတယ်။အနာသိစစ်တပ်ဟာရန်ကုန်မှာလမ်းဆောင်လမ်းခွအကျဉ်းထောင်မီတာရုံစစ်ကြောရေးအစိုးရဌာနအစရှိတဲ့နေရာတွေမှာလည်းလုံခြုံရေးယူပေးထားရသလိုလှည့်ကင်းပတ်ရတဲ့အနေအထားတွေရှိပေမဲ့အင်အားမလုံလောက်တာကြောင့်လှည့်ကင်းတောင်အရင်ကလိုမပတ်နိုင်တော့ဘူးလို့တပ်တွင်းသတင်းရှင်းမြစ်တူကပြောပါရယ်ရန်ကုန်မှာလက်ရှိလုံခြုံရေးယူပြီးရှေ့တန်းအတွက်လည်းပါဝင်နေရတဲ့တပ်တွေရဲ့ဖွဲ့စည်းပုံအင်အားဟာလက်ရှိမှာတရင်တပ်ဖွဲ့တွေရဲ့ဖွဲ့စည်းပုံကိုပြည့်မီတာမျိုးမရှိပေမဲ့တာဝန်ယူထားတဲ့တရင်မှုယာယီတရင်မှုတွေကအင်အားပြည့်မီမှုရှိတဲ့ဆိုပြီးစီးရင်တင်ပြကလာစာထုတ်စားနေတယ်လို့လည်းအဲ့ဒီသတင်းရှင်းမြစ်ကဆိုပါရယ်ရန်ကုန်ကတရင်တပ်ဖွဲ့တွေဟာမြို့လုံခြုံရေးအပြင်တပ်မိသားစုတွေရဲ့လုံခြုံရေးကိုလည်းယူပေးထားရတဲ့အခြေအနေဖြစ်တယ်လို့အသက်ဆောက်လုပ်ထားရတဲ့ဘန်ဂါရီမှာပါနေရာယူထားရတာတွေရှိနေပါတယ်ခင်ဗျာမြန်မာနိုင်ငံရဲ့မြို့ကြီးတွေမှာရှိတဲ့ဘားနဲ့ကလပ်တွေကိုပိတ်ဖို့အတွက်အာဏာသိမ်းစစ်တပ်ဘက်ကညွှန်ကြားစာထုတ်ပြန်လိုက်တဲ့သတင်းကိုဆက်ပြီးကြားမှာပါဘားတွေကလပ်တွေမှာ PDF တွေခိုအောင်နေဆိုတဲ့အကြောင်းပြချက်နဲ့ရန်ကုန်မန္တလေးနေပြည်တော်နဲ့ပတ်သိမ်မြို့ပေါ်မှာရှိတဲ့စိုင်တွေကိုပိတ်ထားဖို့ဇူလိုင်လ1ရက်နေ့မှာအာဏာသိမ်းစစ်တပ်ကညွှန်ကြားစာထုတ်ပြန်ခဲ့တာပါ PDF တွေခိုလွန်လို့ဆိုပြီးရပ်ထားဖို့ညွှန်ကြားစာပေးခဲ့ပြီးနောက်ပိတ်တဲ့စိုင်လည်းရှိသလိုမပိတ်တဲ့စိုင်လည်းရှိနေတယ်လို့မင်္ဂလာတောင်ညွတ်မြို့နယ်မှာဖွင့်လှစ်ထားတဲ့နိုင်ကလပ်တစ်ခုရဲ့မန်နေဂျာတဦးက The Nation Voice ကိုပြောပါတယ်ရန်ကုန်တွင်းမှာညမထွက်ရအမိတ်တက်မှတ်ထားတဲ့နာယီကိုကြော်လွန်ပြီးဖွင့်လှစ်နေတဲ့ကလပ်ဘားနဲ့ KTV တွေရှိနေသလိုတရားမဝင်လောင်းကစားတွေဖြစ်တဲ့ကာစီနိုဝိုင်းတွေလည်းညလုံးပေါက်ဖွင့်နေတယ်လို့သတင်းတွေထွက်ပေါ်လာပြီးနောက်မှာအခုလိုဒီနေရာတွေကိုပိတ်ထားဖို့အာဏာသိမ်းစစ်တပ်ကညွှန်ကြားလာတာလို့ရန်ကုန်မြို့ကလွန်ငယ်တွေကဆိုပါရယ်အဲ့ဒီလိုညွှန်ကြားမှုတွေရှိတယ်လို့သတင်းထွက်ပေါ်လာပြီးနောက်ဇူလိုင်လ2ရက်နေ့မှာရန်ကုန်မြို့ကပိုင်အိုးနီးယားနဲ့ဒိုမီနိုအပါအဝင်ကလပ်နဲ့ဘားအချို့စတင်ပိတ်တာတွေရှိခဲ့ပါရယ်ဒါအပြင်လူ၈ယောက်စာစပွဲဝိုင်းတစ်ခုအတွက်ဝင်ကြေးကျပ်25သိန်းတက်မှတ်ထားတဲ့အစိုးရမျိုးကြီးနဲ့ဝိုင်းဝိုင်းတို့ရဲ့ရှိုးပွဲကိုမကျင်းပတော့ဘူးလို့ပွဲလက်ခံကျင်းပတဲ့ Novotel Hotel ကသူတို့ရဲ့လူမှုကွန်ရက်မှာမနေ့ကကြေညာခဲ့ပါတယ်။ပြီးခဲ့တဲ့ဇွန်လကုန်ပိုင်းကလည်းနေပြည်တော်စပူတီရီမြို့နယ် ARV လမ်းမပေါ်မှာဖွင့်ထားတဲ့ Excellent Music Bar ၊တပြေကုန်းရက်ကွက်က Relax Music Bar နဲ့မကြာမီဖွင့်လှစ်ဖို့ရှိတဲ့ H1 Space Music Bar တို့ကိုရာထားတဲ့လိုင်စင်နဲ့ဖွင့်နေတဲ့အကြောင်းအရာမကိုက်ညီလို့ဆိုပြီးရက်အကန့်အသတ်မရှိပိတ်သိမ်းခဲ့ပါတယ်ခင်ဗျာ။နောက်ထပ်ပြောပြပေးမယ့်သတင်းကတော့အာနာသိစတက်ရဲ့တက်စကန်နှစ်ခုအပါအဝင်နေရာ6နေရာကိုဘုံးစနလုံးနဲ့တက်ခိုက်ခံခဲ့ရတဲ့သတင်းပါမနေ့ဇူလိုင်လ4ရက်နေ့တုန်းကရန်ကုန်တိုင်းကခရိုင်၄ခုမှာရှိတဲ့အာဏာသိမ်းစစ်တပ်တပ်စခန်းနှစ်ခုအပါအဝင်ဦးစီးဌာန3ခုစစ်ဆေးရေးဂိတ်တခုတို့ကိုဘုံးစနလုံးအုံပြုပြီးမြို့ပြပြောက်ကြားတပ်ဖွဲ့တွေကဖောက်ကွဲတိုက်ခိုက်ခဲ့ပါတယ်။တိုက်ခိုက်ခဲ့တဲ့နေရာတွေကတော့ရန်ကုန်အနောက်ပိုင်းခရိုင်ဗဟန်းမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနမူပိုင်ခွင့်နဲ့မှတ်ပုံတင်ဦးစီးဌာနရန်ကုန်အရှေ့ပိုင်းခရိုင်တောင်ဥက္ကလာပါမြို့နယ်တရားရုံးနဲ့ရန်ကုန်မြောက်ပိုင်းခရိုင်လှိုင်သာယာမြို့နယ်အရှေ့ပိုင်းရဲစခန်းတို့ဖြစ်တယ်လို့ Freeland Attack Force FLA ကသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်ရန်ကုန်တောင်ပိုင်းခရိုင်တန်လျင်မြို့နယ်ဗိုလ်ချုပ်ကြီးရွာနဲ့အောက်ချမ်းသာအဆက်ကြားတပင်ရှိထွေးလမ်းမမှာရှိတဲ့အများပြည်သူဆိုင်ကယ်တွေကိုစစ်ဆေးနေတဲ့နေရာအနီးမှာလဲပူပေါင်းအဖွဲ့တွေကဖောက်ကွဲတိုက်ခိုက်ခဲ့ကြပါသေးတယ်။တန်လျင်မြို့နယ်အောက်ချမ်းသာရွက်ကနဲ့ဗိုလ်ချုပ်ရွာတပင်ရှိထွေးလမ်းမပေါ်မှာမင်းညကပောက်ကွဲမှုဖြစ်ထားခဲ့ပါတယ်။ဒီကနေ့မနက်မှာအဲ့ဒီနေရာအနီးတစ်ဝိုက်ကိုအာဏာသိမ်းစစ်တပ်ကဘုံးရှာဖွေစစ်ဆေးမှုတွေလှုပ်ဆောင်နေချိန်ဘုံးပောက်ကွဲမှုထပ်မံဖြစ်ပွားခဲ့လို့ဘုံးရှင်းလင်းနေတဲ့တပ်သားတချို့ထိခိုက်မှုရှိခဲ့ပြီးလူနာတင်ရင်တွေနဲ့ပါခေါ်ဆောင်သွားခဲ့ရတယ်လို့စစ်စင်ရေးပြုလုပ်ခဲ့တဲ့ပျောက်ကြားတပ်ဖွဲ့ဝင်တဦးက The Nation Voice ကိုအတည်ပြုပေးထားပါတယ်။အဲ့ဒီစစ်စင်ရေးတွေအားလုံးကိုအကောင့်ထွက်ဖို့ဆောင်ရွက်နိုင်ခဲ့တဲ့ရဲဘော်တွေအားလုံးဟာပြစ်မှတ်မြို့နယ်တွေကနေဘေးကင်းစွာဆုတ်ခွာလာနိုင်ခဲ့တယ်လို့လည်းသိရပါဗျ။စစ်စင်ရေးမှာအနာသိန်းစစ်တပ်ဘက်ကထိခိုက်မှုရှိခဲ့ကာလှိုင်သာယာမြို့နယ်အရှိပိုင်းရဲစခန်းမစ်ရှင်နဲ့တန်လျင်မြို့နယ်မစ်ရှင်တို့မှာတော့စစ်သား3ဦးထပ်မံထိခိုက်မှုတွေရှိခဲ့တယ်လို့ဆိုကြပါတယ်ခင်ဗျာ။အခုနောက်ဆုံးပြောပြပေးမယ့်သတင်းကတော့
အာနာသိန်းစစ်တပ်ရဲ့ခမာယာ303ကတပ်သား3ဦးပြည်သူ့ရင်ခွင်ခိုလုံမှုထွက်ပြေးလာရင်2ဦးပြန်ဖမ်းခံလိုက်ရတဲ့တဲ့ရင်ပါခမာယာ303ကတပ်သား3ဦးဟာအခုရက်ပိုင်းအတွင်းမှာပဲဒေါင်းနီကာကွယ်တပ်ဖွဲ့ဝက်လက်နဲ့ချိတ်ဆက်ပြီးပြည်သူ့ရင်ခွင်ခိုလုံမှုထွက်ပြေးလာရကနေ2ဦးပြန်ဖမ်းခံလိုက်ရတယ်လို့ဒေါင်းနီကာကွယ်တပ်ဖွဲ့ရဲ့တာဝန်ရှိသူဗိုလ်လက်ရက The Nation Voice ကိုပြောပါတယ်ဒီခမာယာ390ရာနေပြီးတော့ဟိုဒီထွက်ပြေးလာတဲ့ဟို3ယောက်ပေါ့3ယောက်ကိုကျွန်တော်တို့တယောက်ကိုတော့ကျွန်တော်တို့ဒါပြည်သူရင်ခွင်စီကိုအရောက်ပို့ပေးနိုင်တယ်ဗျာကျွန်တော်တို့ဒေါင်းနေရဟုတ်2ယောက်ကတော့သူတို့ပြန်ဖမ်းမိသွားတယ်ဗျာတယောက်ကိုခဲထုတ်ပြီးကျွန်တော်တို့တက်ဆိုင်ရာတောင်ရှိတဲ့သူတွေစီပြီးတော့လက်လွဲအပြီးအပ်ပြီးသွားပြီခင်ဗျာဟုတ်ကဲ့အသေးစိတ်အခြေအနေတွေကိုတော့ဗိုလ်လက်ရကပြောဆိုထားခြင်းမရှိသေးပါဘူးလွတ်မြောက်လာတဲ့တပ်သားတအုပ်ကိုတော့တက်ဆိုင်ရာတာဝန်ရှိသူတွေစီကိုလက်လွဲပေးခဲ့ပြီးပြည်သူ့ရင်ခွင်စီအရောက်ပို့ပေးနိုင်ခဲ့တယ်လို့လည်းဆိုပါရယ်စစ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံတော်အမှအာဏာသိမ်းစစ်တပ်လက်အောက်ကတပ်ဖွဲ့ဝင်တွေအနေနဲ့ပြည်သူ့ရင်ခွင်ခေလုံချဖို့အမျိုးသားညီညွတ်ရေးအစိုးရ NUG အပါအဝင်တော်လိုင်းအင်အားစုတွေဘက်ကတိုက်တွန်းထားသလိုလန်ဒန်နဲ့အတူခေလုံလာမယ်ဆိုရင်လည်းစုချင်းငွေချင်းမြင်ပေးတာတွေကိုလှုံ့ဆော်နေပါတယ်ခင်ဗျာနားဆင်ပြီးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ် The Nation Voice ကနေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်ဒရေးစုစည်းကြပေါ့ကတ်တွေကိုလည်းတင်ဆက်ပေးနေရဖို့ဝင်ရောက်ဖက်ရှုနားဆင်အားပေးနိုင်ကြပါလိမ့်ခင်ဗျာ